အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ဗီဒီယိုမှာတော့ဒီ ChatGPT Android application အသုံးပြုနည်းလေးကိုလိုရင်းတူရှင်းကျွန်တော် sharing လုပ်ပေးသွားမှာဖြစ်ပါတယ်ပုံမှန်အဖြစ်ကျွန်တော်တို့ကဒီ ChatGPT သုံးတဲ့အခါကျရင် website ကနေပြီးတော့ကျွန်တော်တို့သုံးလို့ရှိရပါတော့ဒါပေမဲ့ကျွန်တော်ဒီမှာဒီ OpenAI ဒီ ChatGPT ကနေပြီးတော့သူတို့ရဲ့ဒီ Android application လေးကို officially ပေါ့နော်သူရဲ့ဒီ Android application လေးထွက်ထားဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီဟာလေးကို install လုပ်ပြီးတော့ကျွန်တော်စမ်းသုံးကြည့်မှာဖြစ်ပါတယ်အဲ့တော့ပထမဆုံးကျွန်တော် Play Store ကိုကျွန်တော်တွားလိုက်မယ်နော် Play Store မှာကျွန်တော် ChatGPT ဆိုပြီးတော့ကျွန်တော်ရှာလိုက်မယ်နော်ဒီမှာအဲ့တော့အဲ့နေရာမှာကျွန်တော်ကဒီမှာအပေါ်ဆုံးမှာ sponsor လုပ်ထားတဲ့ဟာတွေ့ရပါတော့ဒါ AI Chat Open Assistant ကျွန်တော်ဒါမဟုတ်ပါဘူးเนาะအဲ့တော့ဒါသူများ sponsor လုပ်တာဟာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ရွေးရမှာဒီမှာဒီဒုတိယမှာတွေ့နေတဲ့ဒီမှာ OpenAI ChatGPT ဆိုတဲ့ဟာလေးကိုကျွန်တော်တို့ရွေးရမှာဖြစ်ပါတယ်အဲ့ဒါလေးကျွန်တော်သတိထားမှာเนาะနောက်တစ်ခုကကျွန်တော်ဒီမှာ install ကိုကျွန်တော်နှိပ်မှာဖြစ်ပါတယ် install လုပ်ပြီးပြီဆိုလို့ရှိရင် open ကိုကျွန်တော်နှိပ်ပြီးတော့တခါတည်းဖွင့်လို့ရသလိုကျွန်တော်အနေနဲ့ဒီမှာ icon လေးကိုဒါတွေ့ရမှာဖြစ်ပါတယ်အဲ့ icon လေးကိုကျွန်တော်နှိပ်လိုက်မယ်အဲ့ဒီနေရာမှာကျွန်တော်တို့ကအကောင့်မရှိဘူးဆိုလို့ရှိရင်ဒီမှာ email ဒီ sign up with email ဆိုတဲ့ဟာနဲ့ကျွန်တော် sign up လုပ်ပြီးတော့အကောင့်လုပ်လို့ရမှာဖြစ်ပါတယ်တကယ်လို့အကောင့်ရှိပြီးသားဆိုလို့ရှိရင်တော့ဒီမှာ login button လေးကိုနှိပ်ပြီးတော့ login နှိပ်ရမှာပေါ့နော်အဲ့နေရာမှာကျွန်တော်ဒီနေရာမှာကျွန်တော် login ဝင်လာမှာဖြစ်ပါတယ်ကျွန်တော်တို့က login ဝင်ပြီးဆိုလို့ရှိရင်ဒီလိုမျိုး welcome to ChatGPT ဆိုပြီးတော့အဲ့လို dialog box လေးကျွန်တော်တွေ့ရမယ်အဲ့နေရာမှာကျွန်တော် continue ကိုကျွန်တော်နှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ကအဲ့နေရာမှာဒီ message ဆိုတဲ့နေရာမှာကျွန်တော်ဒီကိုမေးချင်တဲ့ဒီအကြောင်းအရာတွေကိုတခါတည်းကျွန်တော်မေးလို့ရပြီဖြစ်ပါတယ်ကျွန်တော်အနေနဲ့ဒီ ChatGPT လေးက subscription ကျွန်တော်မသုံးထားတဲ့ဒါ free ဒီ version လေးဖြစ်ပါတော့เนาะတကယ်လို့ကျွန်တော်တို့ကChatGPT 4တော့နောက် DALL-E 3လိုမျိုးဒီပုံတွေပါဆွဲကျင်နေဆိုလို့ရှိရင်ဒီမှာ gap press ဆိုတဲ့ဒီဟာလေးကိုနှိပ်ပြီးတော့ကျွန်တော်တို့subscribe လုပ်ပြီးသုံးလို့ရမှာဖြစ်ပါတယ်အဲ့ဒီနေရာမှာကျွန်တော်တခုမေးကြည့်လိုက်ပါတော့အဲ့မှာ ChatGPT မှာ teach me Chinese teach me 5 Chinese word ဆိုပြီးတော့ကျွန်တော်တရုတ်စာစကားလုံး5လို့ကျွန်တော်သူ့မေးလိုက်တယ်ပေါ့နော်အဲ့နေမှာသူကဒီမှာတရုတ်စကားလုံး5လို့ကိုကျွန်တော်ဒီမှာပြန်ပြီးတော့လုပ်ပေးရအောင်နော်အဲ့တော့အဲ့နေရာမှာကျွန်တော်တို့ကဒီမှာကောင်းတဲ့ဟာကဘာလဲဆိုရင်ဒီမှာ microphone ဒီ icon လေးရှိအောင်နော် microphone ဒီ microphone မဟုတ်ဆိုတော့ earphone icon လေးရှိအောင်နော်အဲ့ earphone icon လေးနှိပ်ပြီးတော့ကျွန်တော်တို့က voice အနေနဲ့လည်းကျွန်တော်တို့ဒီနေရာမှာသူ့ကို ChatGPT ကိုကျွန်တော်မေးလို့ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီဟာလေးကိုကျွန်တော်စမ်းသုပ်ကြည့်မယ်နော်အဲ့လိုစမ်းဖို့ဆိုရင်ပထမဆုံးကျွန်တော်အတန်ရွေးရမှာဖြစ်ပါတယ် Hey, I'm ready to hit the ground running. So if there's anything you'd like me to focus on first. Hey, it's great to meet you. Hi there. Hey there. I've got a really great feeling about us. How can I jump in and help? ဟုတ်ပြီအဲ့ဆိုကျွန်တော်ဒီဟာလေးကိုကျွန်တော်ရွေးလိုက်မယ်နော်ဒီ main ကလေးတောင်ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီ ChatGPT နဲ့ကျွန်တော်တို့ဒီ Google Assistant မှာစကားပြောသလိုမျိုးပဲကျွန်တော်တို့ ChatGPT ကို voice command တွေနဲ့ကျွန်တော်တို့ပြောလို့ရမှာဖြစ်ပါတယ်နေပြီး cancel လုပ်လိုက်မယ်နော်ဟုတ်ပြီအဲ့ဆိုကျွန်တော်တို့ကခုနကကျွန်တော်တို့ပြောလိုက်တဲ့ဟာကိုလည်းဒီမှာကျွန်တော်ပြောလိုက်တဲ့ဟာကိုလည်းဒီမှာစာအနေနဲ့ကျွန်တော်တို့ဖတ်လို့ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်အနေနဲ့ဒီမှာဒီအခုလက်ရှိသုံးတဲ့ဒီ version က ChatGPT 3.5ဖြစ်တယ်เนาะအဲ့တော့ဒီနောက်ထပ် new chat အနေနဲ့ကျွန်တော်တို့သွားမယ်ဆိုရင်ဒီမှာ new icon လေးကိုကျွန်တော်တို့နှိပ်ပြီးတော့သွားလို့ရတယ်ပြီးကျွန်တော်အနေနဲ့ဒီမှာကိုမေးခဲ့တဲ့ history နဲ့ပတ်သက်ပြီးတော့ဒီ history သိချင်တယ်ဆိုလို့ရှိရင်အဲ့ဘေးမှာပေါ့နော်ဒီအဆက်30ကိုနှိပ်ပြီးတော့တခါကြည့်လို့ရမှာဖြစ်ပါတယ်เนาะအဲ့တော့ဒီဗီဒီယိုလေးကိုကျွန်တော်ဒီမှာပဲအဆုံးသတ်ချင်ပါတယ်ကျွန်တော် channel ကိုနေ့စဉ်အားပေးကြည့်ရှုတဲ့တင်ငယ်ချင်းတယောက်စီစဉ်အောင်ကျေးဇူးများတင်ပါတယ်တကယ်လို့ဒီဗီဒီယိုနဲ့ပတ်သက်ပြီးတော့ဝေဖန်အကြံပြုချင်တာရှိရင်အောက်က comment မှာရေးပေးသွားပါလို့ကျွန်တော်တောင်းဆိုအပ်ပါတယ်ခင်ဗျာကျေးဇူးများတင်ပါတယ်